လောကနိုင်ငံမှာကိုဗစ် -19 အင်တာဗျူးလူနာတွေတဲကပြန်လဲတက်တာပြောက်ကင်းသွားတဲ့သူ81ယောက်ငိုရှိနေပါတယ်တင်းတင်းစော်ကတင်ဆက်ပေးတယ်ခင်ဗျာ ဆူလိုက်လား20ရင်းမြန်တိုင်းပိုင်းအထိမြန်မာနိုင်ငံတွင်မှာတော့ကိုဗစ် -19 အတီးပြူလနာ340တယောက်တွေ့ရှိထားပြီးတော့အဲ့ဒီထဲကရောဂါပိုးပြန့်လယ်ပျောက်ကင်းသက်သာသွားတဲ့သူကတော့296ယောက်ရှိနေပါတယ်။ယာကနုံအနေနဲ့ပြောမယ်ဆိုလို့ရှင်တော့88ယာကနုံကရောဂါပိုးပြန့်လယ်ပျောက်ကင်းသက်သာသွားတဲ့သူတွေပါမြန်မာနိုင်ငံတွေမှာကိုဗစ် -19 အတီးပြူလနာတွေ့ရှိထားတဲ့တိုင်းဒေသကြီးတွေနဲ့ပြည်နယ်တွေကတော့နေပြည်တော်အပါအဝင်တခြားတိုင်းဒေသကြီးတွေနဲ့ပြည်နယ်73ခုမှာကိုဗစ်နဲ့ရောဂါပိုးအတီးပြူတွေ့ရှိထားပါဗျ။ အဲ့ဒီအထက်ကယောဂါဘုံမှာပျောက်သေးပဲကုသပေးနေရတဲ့လ ුණ ဟာတွေရှိတဲ့အတိုင်းသားကြီးနဲ့ပြည်နယ်ကတော့5ခုဂျန်နေပါတယ်။အရာတွေကတော့ခရင်ပြည်နယ်က2ရောက်၊ရန်ကုန်တိုင်းက46ရောက်၊ရခိုင်ပြည်နယ်က9ရောက်၊မန္တလေးတိုင်းက1ရောက်နဲ့ချင်းပြည်နယ်က2ရောက်စုစုပေါင်း56ရောက်ဂျန်နေပါတယ်။ဂျန်တဲ့အတိုင်းသားကြီးနဲ့ပြည်နယ်တွေမှာတော့ယောဂါပိုးတွေ့လ ුණ ဟာတွေပျောက်ကင်းသက်သာသွားပြီးဖြစ်ပါတယ်။အဲ့ဒီအထက်ကခရိုင်ပြည်နယ်ကတော့ယောဂါပိုးလုံးဝမတွေ့ရတဲ့ပြည်နယ်ဖြစ်ပါတယ်။ ကျမနှင့်အားသဝင်ကြီးဌာနရဲ့ဇူလိုင်လ20ရက်နေ့မနက်ပိုင်းတိထုတ်ပြန်ချက်တွေအရမြန်မာနိုင်ငံတွင်မှ COVID-19 ဓာတ်ခွဲဆစ်ဆေးမှုစုစုပေါင်း3000ကြော်ကိုပြုလုပ်ထားပြီးဖြစ်ပါ အဲ့ဒီထက်ကတုံ့ရုံးသမတ်3ရာခိုင်နှုန်းကရောဂါပိုးအတီးပြေလွန်လာတွေဖြစ်ခေတာပါ။လက်ရှိမှာဆိုရင်တော့ပြည်ရင်း၉ဆက္ကန်လွန်လာ48ရာခိုင်နှုန်းရှိပြီးပြည်ပ၉ဆက္ကန်လွန်လာကတော့53ရာခိုင်နှုန်းရှိတာကြောင့်ပြည်ပ၉ဆက္ကန်လွန်လာတွေကပိုများနေတဲ့အခြေအနေပါ။အတော်လာကန်သက်ဆောင်ကြည့်မှုတွေရတော့ဇူလိုင်လ16ရက်နေ့မှနောက်ပိုင်းအထိစစ်မိုင်းနဲ့အားသာဝင်ကြီးဌာနရဲ့ထုတ်ပြန်ချက်တွေအရကွာရန်တင်းစင်နာ3000ကျော်မှဒါကွာရန်တင်းဖြုတ်ထုတ်တဲ့သူစုစုပေါင်း2000 2000ကျော်ရှိတယ်လို့ထုတ်ပြန်ထားပါတယ်။ အဲ့ဒီထဲက quarantine အများဆုံးရှိတာကတော့ရန်ကုန်တိုင်းဒေသကြီးဖြစ်ပြီးတော့လူဦးရေ3,600ကျော်ရှိနေပါဗျ။နိုင်ငံတကာကိုရောက်နေတဲ့မြန်မာနိုင်ငံသားတွေကိုဆက်လက်ခေါ်ဆောင်မှုရှိနေသေးပြီးတော့ quarantine center တွေမှာလက်ခံနိုင်တဲ့အခြေအနေရော motive ပြန်လည်ခေါ်ဆောင်မှုတွေလုပ်နေတယ်လို့တာဝန်ရှိသူတွေကလည်းပြောဆိုထားပါဗျ။နိုင်ငံတကာကိုရောက်နေတဲ့မြန်မာနိုင်ငံကအလုပ်သမားတွေကအလုပ် lambda ဖြစ်သွားတဲ့သူတွေ၊တင်မပေါ်ကပြန်ဆင်းလာရတဲ့သူတွေကတော့အခုလက်ရှိအခြေမှဆလို့ရှိရင်အခက်အခဲပေါင်းများစွာနဲ့ရင်ဆိုင်နေရတဲ့အခြေအနေပါ။ ကမ္ဘာတော်မ in ှာတော့ကိုဗစ် -19 ကူးစက်မှုက14ဒံကျော်တာပါပြီ။သေဆုံးသူကတော့630ကျော်ရှိနေပြီးတော့သေဆုံးမှုနဲ့ကူးစက်ခံရသူတွေကတော့အရှိန်မြင့်တက်နေစေဖြစ်ပါရတယ်။မြန်မာနိုင်ငံလေးမှာလည်းပြည်တွင်းကူးစက်မှုဖြစ်စဉ်ကပြီးခဲ့တဲ့ရက်ပိုင်းကမှပြန်တွေးကြရပါပါတယ်။အဲ့ဒီဖြစ်စဉ်မှာလည်းကွာရိုင်းဆင်နာကထွက်ပြေးနေသူတွေရှိတာကြောင့်လည်းပြည်တွင်းမှာကိုဗစ် -19 ကူးစက်ပြန်ပွားတိုင်ကြီးကတော့ဆိုးရိမ်စရာကောင်းနေတဲ့အခြေအနေပါ။ ကျန်းမာရေးနဲ့အားသာဝန်ကြီးဌာနကရောအစိုးပိုင်းကလာရီလုံးကတယောက်နဲ့တယောက်၆ပေးກွာနေထိုင်မှုအပြင်းထွက်တဲ့ mass တွေတက်ကြဖို့လက်ပုံမှန်ဆေးဖို့လူစုလူဝေးကိုရှောင်ရှားဖို့စားတဲ့အချက်တွေကိုလိုက်နာနိုင်မယ်ဆိုလို့ရှင်တော့ COVID-19 ဒုတိယလှိုင်းဖြစ်နိုင်သေးရေအလုံးနေတဲ့ဆိုတော့လေတင်ညာထားပြီးတော့ဒါပေမဲ့ပြည်သူလူထုတွေကရောဒီအချက်တွေကိုလိုက်နာဖို့အားနေကြတာကိုတွေ့မြင်ရပါတယ် ဒါကြောင့်လက်တလုံးပါဆိုရင် covid-19 ကုသမှုမဖြစ်လို့ပါကအပြင်ထွက်ရင်ဒါမှမဟုတ်လူစုလူဝေးနေရာကိုသွားလို့ရှိရင်ပဇန်နှာခေါင်းစည်းကိုမဖြစ်မနေတ착ဖို့လိုအပ်တယ်ဆိုတော့ဒီတစ်ဆက်တည်းကိုပဲ3/5ပြီပြီးတော့ပြောဆိုထားတာကိုတွေ့ရပါတယ်။ရှင်မကတော့တင်းတင်းကြောပါ။